ဂီတာမရှိတဲ့ကဘာကြီးကတိတ်ပြီးတော့လှပခြင်းဆိုတဲ့အရာတိတ်ရှိမှာမဟုတ်ဘူးလို့ကျွန်တော်ကကိုယ့်အကူခံယူထားတယ်။ကဘာမှာပဲနေရာမှာချစ်ချစ်ဂီတာဆိုတဲ့ဒီအနုပညာတစ်ခုဟာနေရာတိုင်းမှာပါဝင်ပြီးတော့ရှိနေတယ်ပေါ့နော်။ဘယ်ရှူတောင်းမှာပဲရှိရှိဘယ်ရှူတောင်းမှာပဲဖြစ်ဖြစ်ဂီတာကနေရာတိုင်းမှာပါဝင်နေတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဆိုရင်တော့ဂီတာကကျွန်တော်ရဲ့အသက်လူပါပဲ။ဒီကဂီတာမျိုးရဲ့ကျောင်းသားတွေဟိုစာတမီကိတ်ပေးရင်းနဲ့အမှတ်တရဂုံပြုပွဲလေးလုပ်တာပေါ့နော်ကျင်းပဖြစ်တာပေါ့အဲ့ဒီမှာကျွန်တော်ကတော့ဂီတာမျိုးရဲ့ကျောင်းပြတ်တဲ့ကျောင်းသားတယောက်အနေနဲ့အခုသင်္ကန်းကားကလေးတွေသင်္ကန်းကားသူကလေးတွေနဲ့တူပါဝင်ပြီးတင်ဆက်ဖြစ်တာပါဂီတာမျိုးကကျွန်တော်တို့လွန်ခဲ့တဲ့နှစ်နှစ်လောက်ကလေးကစပြီးတော့ဂီတာမျိုးဖြစ်ဖို့အတွက်ပေါ့နော်စသည်ပြီးတော့တည်ထောင်တာကိုကျွန်တော်ကဒီကောင်တာကိုဒီအမုံနဲ့အတူအဲ့ဒီကာလမှာရှိခဲ့တယ်ရှိခဲ့တော့ကျွန်တော်ကသင်္ကန်းသားအနေနဲ့ဆိုရင်ကျွန်တော်က9ရောက်မြောက်ပေါ့9ရောက်မြောက်သင်္ကန်းသားဖြစ်ခဲ့ပါတယ်ဆိုတော့အဲ့ဒီကနေပြီးတော့အခုဆိုရင်ဂီတာမျိုးကြီးကအရန်ကိုစီကားပြီးတော့အရန်ကိုစပြီးတော့အောင်မြင်နေတဲ့ဂီတာမျိုးကြီးပေါ့နော်အဲပျော်စရာကောင်းတယ်ချိန်နှင်းစရာကောင်းတယ်ချိန်နှင်းစရာကောင်းတယ်ဂီတာတွေအများကြီးကိုလည်းခံပြီးနိုင်တဲ့ចောင်းသားတွေအများကြီးမွေးထုတ်ပြီးတယ်ဂီတာမျိုးចောင်းပေါ့နော်တင်းတန်းចောင်းအဲဂီတာမျိုးတင်းတန်းចောင်းကြီးဖြစ်လာပြီဆိုတော့အဲ့ဒီအတွက်ကျွန်တော်အရန်ကိုဂုံယူတယ်အရန်ကိုဝမ်းတာတယ်အရန်ကိုလည်းကြည်နူးရပါတယ်အဒီနေ့ပွဲမှာဆိုရင်တော့ဒီနေ့ကဒီနေ့ပွဲနေ့လေးကအရန်ကိုလှပတဲ့နေ့လေးတစ်နေ့လို့ကျွန်တော်ကဒီလိုမျိုးခံစားရပါတယ်အဲ့ဒီအတွက်လည်းတကယ်ကိုပဲကုံညွမိပါတယ်ခင်ဗျာဒီပွဲမှာပါဝင်ပြီးတော့တင်ဆက်ခွင့်ရလို့ပါအခုဂီတာမျိုးမှာတင်းနန်းတက်ကြတဲ့ကလေးတွေဟောနော်ကလေးတွေထက်ဒီဂီတာမျိုးကိုဒီရွယ်ချက်ကောင်းကောင်းနဲ့တင်းနန်းဖွင့်တဲ့အကြောင်းကိုတီထောင်တဲ့ဆရာကြီးရမို့ကိုအရန်ကျေးဇူးတင်ကြအောင်ကျွန်တော်ကဒီအားနဲ့ပြောပြရစေပြီးတော့ဒီဂီတာမျိုးမှာသူတို့ရဲ့ကလေးတွေကိုဂီတာနဲ့ပတ်သက်ပြီးတော့တော်လာအောင်ယုံကြည်စွာနဲ့သူတို့ကလေးတွေကိုပို့ပြီးတော့ဂီတာနဲ့ပတ်သက်တဲ့အရာတွေနားလည်အောင်ဒီခက်တတ်အောင်ပို့ဆောင်ပေးတဲ့ကလေးတွေရဲ့မိဘတွေကျောင်းသားတိုင်းရဲ့မိဘတွေကိုလည်းကျွန်တော်ကဒီနေရာနဲ့ကျေးဇူးတင်ကြအောင်ပြောပြရစေအိုးရင်တော့ဆိုရင်တော့ကျွန်တော်ငယ်တော့ဆိုတော့ဒီလိုမျိုးသင်တဲ့ကျောင်းတွေကတိတ်မရှိဘူးနည်းနည်းတိတ်မတွင်ကျဲဘူးပေါ့နော်ဆိုတော့အဲ့တော့လည်းကိုရီးယားအစင်ပြေလေးလာကြပဲနည်းနည်းရှာဖွေရတာပေါ့နော်တော်တော်ရှာဖွေရတာခက်ခဲတာပေါ့ဆိုတော့အခုဆိုရင်ရွေးချယ်စရာတွေလည်းအများကြီးပါပဲတင်းတန်းကြောင်ဂီတာတင်းတန်းကြောင်တွေအများကြီးအခုဆိုရင်ဖွင့်လဲကြတယ်တင်းတန်းတို့တင်းတန်းသားတွေလည်းအများကြီးပဲဂီတာကိုတင်ယူနေတဲ့လေ့လာနေကြတဲ့သူတွေအားလုံးကိုကျွန်တော်ကလည်းတကယ်ကိုလေးလေးစားစားနဲ့ကျေးဇူးတင်ကြောင်ပြောပြရစေဂီတာမရှိတဲ့ကဘာကြီးကတိတ်ပြီးတော့လှပခြင်းဆိုတဲ့အရာတိတ်ရှိမှာမဟုတ်ဘူးလို့ကျွန်တော်ကကိုယ့်အကူခံယူထားတယ်ကဘာမှာပဲနေရာမှာချစ်ချစ်ဂီတာဆိုတဲ့ဒီအနုပညာတစ်ခုဟာနေရာတိုင်းမှာပါဝင်ပြီးတော့ရှိနေတယ်ပေါ့နော်ဘယ်ရှူတောင်းမှာပဲရှိရှိဘယ်ရှူတောင်းမှာပဲဖြစ်ဖြစ်ဂီတာကနေရာတိုင်းမှာပါဝင်နေတဲ့အတွက်ကြောင့်ဂီတာဆိုတာကျွန်တော်အနေနဲ့ဆိုရင်တော့ဂီတာကကျွန်တော်ရဲ့အသက်လူပါပဲ။ဆိုတော့အဲ့တော့ဂီတာသင်တန်းကိုသင်ယူကြတဲ့လေ့လာကြတဲ့ထုတ်လုပ်ကြတဲ့အနုပညာဂီတာအနုပညာကိုအသေးစိတ်နဲ့တရားခံစားပြီးတော့ထုတ်လုပ်ကြတဲ့ဆိုရဲသူတွေရှိမယ်။ရေးတဲ့သူတွေရှိမယ်။တီးတဲ့သူတွေရှိမယ်။အမျိုးမျိုးပါပဲပေါ့နော်။မျိုးဂီတာကိုထုတ်လုပ်ပေးကြတဲ့သူတွေအားလုံးကိုကျေးဇူးတင်ကြောင်းပြောပြရစေ။အရန်လည်းအဲ့ဒီဂီတာတန်စင်တွေကြားနေရရင်အဲ့ဒီဂီတာတန်စင်တွေကိုဖန်တီးတဲ့သူတွေအချင်းတွေကိုဖန်တီးတဲ့သူတွေကိုအလိုလိုနေကျေးဇူးတင်နေမိတယ်အလိုလိုနေနဲ့လေးစားနေမိပါတယ်အဲ့တော့နောက်လဲဂီတာတန်စင်တွေနဲ့ပြန်လွှင့်တဲ့ကဘာကြီးအရန်ကိုအေးချမ်းတဲ့ကဘာကြီးပေါ့နော်ဂီတာနဲ့ပဲလူတွေရဲ့နှလုံးသားတွေနုံညံ့ဖို့ကိုပဲအဲ့လိုကဘာကြီးဖြစ်လာဖို့ကိုလည်းကျွန်တော်မျှော်လင့်ပါတယ်အားလုံးလည်းအမြဲတမ်းခုခုဆိုရင်ဘာပဲဖြစ်ဖြစ်ဂီတာနဲ့ရင်းနှီးအောင်ပြလိုက်ပါလို့အဲ့ဒါဆိုရင်
ကိုယ့်ရဲ့စိတ်ခံစားမှုလည်းကောင်းနေမယ်အဲကိုယ့်စိတ်ခံမှုကိုယ့်ရဲ့စိတ်ခံစားမှုကောင်းတဲ့အခါကိုယ့်ရဲ့မိသားစုကိုယ့်ရဲ့ဝန်ကျင်ကိုလည်းကိုယ်ဟာအတွေးကောင်းနေတယ်ကိုယ်ကိုယ်တိုင်လည်းအတွေးကောင်းနေထားနိုင်မယ်ရှင်သန်နိုင်မယ်လို့ကျွန်တော်ရဲ့ခံစားမှုပေါ့နော်ကျွန်တော်ဒီလိုပဲခံယူထားရတဲ့အကြောင်းအဲ့လိုမျိုးလည်းအားလုံးကိုထားနိုင်ပါစေလို့ကျွန်တော်လည်းဆုတောင်းပေးခြင်းနဲ့နောက်ထပ်လည်းအများကြီးကျွန်တော်ကိုယ်တိုင်လည်းဘယ်သူဖန်တီးတဲ့ဂီတဝယ်ဖြစ်ဖြစ်အနားဆင်ကြပါပဲခံစားကြပါသေးတယ်ကျွန်တော်ကဂီတမျိုးမှာဒီ sound card ပြီးတဲ့ပြင်မဲ့ပေါ့နော်အဲ sound တန်လေးကိုကျွန်တော်ကြိုက်လို့အဲ sound ပြီးနေတယ်အဲ့ဒီပြင်မဲ့ရယ်ပြီးတော့ piano ကတော့တစ်နေ့တကြနဲ့လေ့လာကျွန်တော်ကျွန်တော် piano ကိုတော့တင်နေအပ်ထားတာနော်ဟုတ်ကဲ့ဒါပေမဲ့ကျွန်တော်ကကြောက်ကြပါတယ်သိပြီးတော့အဲတန်းတန်းလေးမရောက်ဖြစ်ပါဘူးဟိုကိုနည်းနည်းတခြားမှာလည်းအလုပ်ညားနေတော့ဒါပေမဲ့ရောက်တဲ့ခါလည်းရောက်ဖြစ်ပါတယ်ဆရာလေးနဲ့လည်းတိုင်ပင်ဖြစ်တယ်ကိုမသိတာလည်းမေးဖြစ်ပါတယ်ကျွန်တော်တို့မြမဆောင်ဆိုတာမျိုးရှိတယ်ပေါ့နော်အပန်ကကျွန်တော်ကသူကျိုးကအရန်ကိုဆောင်းကျိုးလေးတွေဆိုရင်ဒါအမီဆောင်းတီးရဲ့လူတွေဆိုတာပို့ပြီးတော့တည်တယ်ပေါ့နော်အဲ့ဒီကပေးတဲ့အပန်ကအရန်နုညံ့နဲ့ပိတ်မွေတယ်ညင်တာပဲရဲ့အေးအေးချမ်းချမ်းရှိတယ်ဒီကြောင့်ကျွန်တော်ကဒီအတန်ကိုကျွန်တော်ကလည်းတစ်ခါလေးကျွန်တော်ကလည်းနောက်ဆိုရင်အချင်းနဲ့တည်းရဲ့ခါကိုယ်တိုင်လည်းဝင်ကြည့်ချင်တာမျိုးအဲ့ဒီလိုရှိတယ်။ဒါကြောင့်လည်းဒီတန်တန်းကိုတတ်ချင်းဖြစ်တယ်။ဟောတငယ်ချင်းဆိုတဲ့တချင်းကနီနီရေးတာ။နီရေးပြီးတော့ကျွန်တော်တို့ရီကော်ဒင်းလုပ်ကြမယ်လဲဆိုရောနီနီကသူကဂီတာနဲ့တီးပြီးတော့ကျွန်တော်တို့အကုန်လုံးစီကိုပို့လိုက်တယ်။ပို့လိုက်ပြီးတော့ဒီအချင်းလေးကိုငါတို့တငယ်ချင်းတွေလို့ဆိုရအောင်ပြီးတော့အဲ့ကနေစပြီးတော့စပြီးတော့ကျင်းလို့တော့ဖြစ်တာပေါ့ဆိုတော့ကိုကပါဝင်ဖြစ်တာပါပါဝင်ဖြစ်တာဆိုတော့ငွေချင်းတွေအားလုံးစုပြီးတော့ကပျော်စရာကြီးကတော့ငါတို့ဘာဆိုရင်ဟိုဆိုကြအောင်ပေါ့အဓိကနီနီယာအချင်းကိုရေးတယ်ဒီကိုယ်တိုင်းပဲပရိုဂျက်တာလုပ်တယ်ကျွန်တော်ကငွေချင်းတွေဖြူဖြူပေါ့အဲ့လိုမျိုးလေးဝင်ပြီးတော့စုတာပေါ့ညာဟုတ်ကဲ့ချင်းကတော့နီနီယာရေးတာဖြစ်တဲ့အတွက်ကြောင့် तू ကဟိုပထမအဦးဆုံးပေါ့လေသူကိုယ်တိုင်းရေးတယ်ဆိုတော့ချင်းရေးတဲ့ဒီကပထမအဦးဆုံးပါပဲပြီးတော့မှဘယ်လိုလုပ်ဆိုကြမယ်ဒါရီယာဝိုင်းဝန်းတိုင်နေပြီးတော့လောက်ကြတာပေါ့နော်ပြီးတော့ဒီပြီးတဲ့ပန်လေးပိုင်းနဲ့ပေါင်းပြီးတော့လောက်ကြတာပေါ့အဲ့တော့ဟိုရေးတဲ့သူကတော့ပထမဦးဆုံးပါပဲလီနီယာဥဆောင်မိတာလေးအားလုံးကိုလောက်ကြတာဟုတ်ကဲ့လီနီတို့နဲ့က best friend တွေလို့ပါပဲအားလုံးကတော့လီနီနဲ့ဆိုလဲကျွန်တော်တို့ခီးကြီးတွေပါပဲတွားကြတယ်ဒီအချင်းဆိုကြတယ်ပွဲရီမှာဆိုလဲအများဆုံးအဖြစ်တူကြတာများတယ်ဂျူဘယ်ရောကိုဖြိုးတို့ရောဖြစ်ဖြစ်ဆုံးရောပေါ့အမေစံနေလည်းလဲဆောင်ရတာပဲဆိုတော့ဟိုအများဆုံးအပြစ်ပေါင်းဖြစ်တာဆိုရင်တော့ဒီလူအားလုံးပေါင်းဖြစ်ပါတယ်အပြစ်မှလည်းတွေးဖြစ်တယ်ဟိုဆောင်ကြတယ်အမောက်တူသစားတာလို့ဟိုချေးကြတာမျိုးပေါ့ဒါမှမဟုတ်သူ့ကိုအဲခြင်းနဲ့ပတ်သက်ပြီးတော့လူလောက်ကြတာမျိုးတွေလည်းရှိကြရှိပါတယ်ဖြစ်ရဆိုတော့အပြစ်မှလည်းပေါင်းဖြစ်တယ်ဒီကျွန်တော်တို့ရဲ့အလုပ်မှလည်းအတူတူပူးပေါင်းပြီးတော့လုပ်ဖြစ်ပါတယ်ကျွန်တော်ဒီလထဲမှာခြင်းထပ်ဖို့ရှိပါတယ်တော်ဆက်ထပ်ဖို့ရှိရဲ့ဆင်းနှပုတ်တော့ဒီဒီနားတွေဒီမိုးရင်းကာလာကျွန်မကျွန်တော်ချင်းတပုတ်ပြီးတပုတ်ကျွန်တော်ထပ်ဖို့ခုပြင်ဆင်ထားတယ်ရိုက်ကွေးလည်းလုပ်ထားတယ်ချင်းအောင်လည်းပါမယ်ချင်းတက်ကပုံများပါလိမ့်မယ်ချင်းအောင်တပုတ်ရှိမယ်ကျွန်တော်တို့အရန်ကိုဟိုချိန်နှစ်သက်ရပြီးတော့ဟိုအရန်ကိုလေးစားရတဲ့ဆရာတွေဖန်တီးထားတဲ့ချင်းပါပဲဆိုတော့အားလုံးလည်းဒီချင်းလေးထွက်လာရင်လည်းသိကြမှာပါဆိုတော့ချင်းတက်ကတော့ကျွန်တော်ရဲ့ဒီကိုဗစ်ကာလာကွဲရတော့ကနေ2020တုန်းကလှုပ်ထားတဲ့အဲအဗန်ရဲ့ချင်းလေးတွေကိုတပုတ်ချင်းလေးတွေကျွန်တော်ဇက်တိုက်ထပ်ဖို့ရှိပါတယ်အဲကျွန်တော်လည်းကြားတယ်ဆိုတော့ကိုလည်းထပ်ချင်တယ်ပေါ့နော်ဆိုတော့အဲလေးတွေကိုဖြည်းဖြည်းချင်းအယုတ်လေးတွေရိုက်ပြီးတော့ထပ်မယ်ပေါ့နော်အားလုံးရရှင်နေချိန်မှာပဲဖြစ်ဖြစ်ဝမ်းနေချိန်မှာပဲဖြစ်ဖြစ်ခုခုပေါ့နော်အဲခံစားမှုခုခုမကောင်းဘူးဆိုရင်ဒီတောက်နားဆင်ပါဘယ်သူဆိုရဲတချင်းပဲဖြစ်ဖြစ်အဲဘယ်သူဖန်တီးတဲ့တန်စင်ကိုပဲဖြစ်ဖြစ်အဲတချင်းတွေကိုနားထောင်ဖို့ကျွန်တော်ကအချက်ပြုတ်ချင်ပါတယ်ပရိသတ်တွေအားလုံးကိုပေါ့ဂီတရဲ့ပရိသတ်တွေအားလုံးပေါ့နော်ဂီတပရိသတ်တွေအားလုံးဂီတကိုခံစားကြတဲ့ပရိသတ်တွေအားလုံးကိုပြောချင်ပါတယ်အဲကျွန်တော်လည်းတချင်းတွေအများကြီးထပ်ပါအောင်မယ်အဲ့ဒီခါခုနဲ့အစီအပြေတဲ့အခါအဲယူပြီးတော့30ပါယူပြီးတော့ခံစားပါလို့ကျွန်တော်ကဒီကနေ့ပြောပြရစေအားလုံးဂီတကိုနားဆင်ရင်းနဲ့အားလုံးဂီတကိုခံစားရင်းနဲ့ဘဝမောရီလည်းပြေပါစေကိုပို့ပြီးလှပတဲ့အတွေးကောင်းတွေလည်းရရှိပါစေပို့ပြီးလှပတဲ့ဘဝတွေလည်းရရှိကြပါစေကျွန်တော်က
တို့ရစေအားလုံးကျေးဇူးတင်ပါတယ်